ကရှင်ပြိုင်ကစားခဲ့တယ်။ဟန်နီဝမ်ပွဲစဉ်16ရက်ပွဲစဉ်တစ်ပွဲအဖြစ်မမောင်လွေရဲ့လက်ဖုံဝါရီယာအသင်းဟာဘူရီယန်ယူနိုက်တက်အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါပြီ။ဂျာတီဝက်အပြောင်းအရွှေ့မှာအသစ်ခေါ်ယူထားတဲ့ကစားသမားကဥစွာပွဲထွက်စေခဲ့ရာကြောင့်မမောင်လွေဟာလူစားလေးကစားသမားအဖြစ်ပါဝင်ကစားခဲ့ပါပြီ။ဘူရီယန်အသင်းဟာပွဲစားလေးကပြီးကစားနေခဲ့ပြီးပွဲအစ17စက္ကန့်မှာပဲအသင်းကောင်းဆောင်ရဲ့အဝေးကန်ချက်ဂိုးပါတက်ထိသွားခဲ့ပါပြီ။ပွဲကစားချိန်မိနစ်50မှာလက်ဖုံဝါရီယာအသင်းဟာဥဆောင်ကိုစတင်နိုင်ရှိခဲ့ပါပြီ။ပွဲကစားချိန်63မိနစ်မှာစူပါချန်ကဘူရီယန်အသင်းအတွက်ချိန်ပါကိုပြန်လည်ပြန်လို့လိုက်ပါဘယ်ကစားချိန်မိနစ်90မှာမမောင်လွေလူစားလေးဦးမြောက်လာခဲ့ပါဘယ်ကစားချိန်87မိနစ်မှာစူပါချိုင်းရဲ့အနီးကပ်ထက်စစ်ကန်ချက်အန်အားတင့်ဖွဲ့လွှဲချော်သွားခဲ့ပါအဆိုပါအချိန်ကိုကွင်းနေတိုင်းက VAR ဖြင့်ပြန်လည်ကြည့်ရှုရမှာဘောလုံးဟာ6စီးကျော်သွားခဲ့ရသောကိုအဖြစ်တတ်မှတ်ပေးခဲ့ပြီးဘူရီယန်အသင်းဦးဆောင်ကိုပြန်လည်ရရှိခဲ့ပါသည်။ဝဲကစားချိန်85မိနစ်မှာမမောင်လွေရဲ့ဘဲချိန်ကန်ချက်ဂိုးသမားဖမ်းယူနိုင်ခဲ့ပါသည나진အချိန်ပေါ်မှာပြိုင်ဘက်ကစားသမားကိုကြော်ဖြတ်ရမှာအဆိုပါကစားသမားကရည်ရွယ်ချက်ရှိရှိဟန်တာသွားခဲ့ရကြောင်းမမောင်လင်းဒေါသထွက်နေခဲ့ပါ යි အဲ့နောက်မမောင်လင်းနဲ့ပြိုင်ဘက်ကစားသမားတို့အခြေအတင်ဖြစ်ခဲ့ပါသည်ဝဲအပြီးမှာတော့မမောင်လင်းရဲ့လက်ဖွံ့ဝါရီယာအသင်းဟာထိုင်းအင်အားကြီးဘူရီယန်ယူနိုက်တက်အသင်းကိုနှစ်ဂိုးတစ်ဂိုးဖြင့်ရှုံးနိမ့်သွားခဲ့ပါသည်။ဤရှုအပီရဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။